မင်္ဂလာပါပရိသတ်တို့ရဲ့ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ်နုတင်ညာရှင်တဲ့တင်လေးကတော့ချစ်သူရည်သားမရှိပေမဲ့ချစ်ပရိသတ်တွေစီကရိတ်တကြီးကြီးနဲ့အခြေခံတွေအကြောင်းပြောပြလာတဲ့ဝေလာကြီးရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်တယောက်ဆောင်ဝေလာကြီးကတော့ချစ်စရာကောင်းတဲ့မူမာလေးဖြစ်ပရိသတ်တွေအားလုံးရှင်နေပြီသားဖြစ်မှာပါဝေလာကြီးကသူ့ရဲ့ပထမဆုံးဇာတ်လမ်းတွေ နေ့စဉ်ဇလန်တွေနဲ့အောင်မြင်မှုရရှိခဲ့ပြီးနောက်မိမိဝန်းနဲ့ခင်အောင်လေးဇလန်တွေမှာလည်းပြိတ္တအပြေမှုကိုအခိုင်အမာရရှိခဲ့တာပဲဖြစ်ပါတယ်။လှပပြီးချစ်စရာကောင်းသူလေးဖြစ်ပေမဲ့ဝေလာကြီးဟာချစ်သူသမီးသားမရှိပဲတကိုယ်နဲ့စင့်ခဲ့ဖြစ်ရှိနေသေးပဲဖြစ်ပါတယ်။ထောက်900ချင်းနဲ့အချင်းမခံရပေမဲ့ပြိတ္တတွေစီကငါးရနှစ်ဆယ်ရှိမေတ္တာတွေကိုရရှိနေတဲ့ဝေလာကြီးဟာ ဒီကနေ့မှာလဲသူမရဲ့ပြိတ္တတွေစီကလက်ဆောင်တွေရရှိခဲ့ကြအောင်ပြောလာတာပဲဖြစ်ပါတယ်ဝေလာကြီးကချစ်ဖရန်တွေစီကမိခန့်နဲ့တီတီပေးတဲ့လက်ဆောင်ရည်သားမရှိပေမဲ့ဖရန်လေးတွေစီကအချစ်ခံရတယ်ခလေးတွေကအလုပ်ပြင်ပမဲ့လို့ပြီးဒီလိုပေးရတော့တိတ်လက်မခံချင်ဘူးနောက်မပေးနဲ့တော့နော်ခလေးတို့ရဲ့စေတနာကိုအတိမတ်ပြပါတယ်ချစ်တယ်ဆိုပြီးသူမရဲ့ပြပုစံမျက်နှာမှာ ကျေးဇူးပေါ်ပြထားပါတယ်ခင်ဗျာဝေလာကြီးကတော့ပရိသတ်တွေစီကမကြခဏဆိုသလိုလက်ဆောင်တွေရရှိပြီးအချစ်ခံရသူတယောက်ပဲဖြစ်ပါတယ်ဝေလာကြီးတယောက်အခုလိုပဲပရိသတ်တွေစီကချစ်ချင်းမေတ္တာတွေကိုရရှိပန်းဆိုင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ဝေလာကြီးရဲ့ချစ်စရာပုံရိပ်လေးတွေကိုပရိသတ်ကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ